คือที่เราตอนนั้นลิซ่าชาวลงเนี่ยก็ทำได้ไม่เอาผิดเจ้ฮะฮีฟูเฮโฮงาลงโอ้ยยี่เดียวไปมาผิดไปเลยมาเนี่ยดูดูไล่ยี่จริงอย่างเนาะที่มาเป็นมาอุ้งลงลีฮะบ่เนาะฮะกูบลูยิมเลยสุดยิ่งส่งชาวลีเชียชาวลีสวีบีโรมาตะคลีเทวาเมชาวลีสวีตะคลีเทวีส่วนยังตู้ยาเชียนี่บีโรน้องปงซันลีสวีไลปามเนาะตู้เย่ดีเท่เลยเอาลีเนเน่ชาไปแล้วซวยบาเมตะเช่วิดีโอเนเน่ว้านี่ล่ะลูกเช่นะเช่ซวยบีบีซะโลชิยเนาะดีอนอกปงกันซวยได้เดียนี่อเลตเตียนี่ผิดพี่รอมากุยกุยลีซวยมาผิดไปได้ดี2คู่ญีอ่ะมั้ยดี2คู่ญีอ่ะมาผิดไปได้เนาะตะเช่นะเช่3เช่ซวยมาผิดไปได้ดาลีก็รอฮะผิดไปได้ฮะบ่เนาะฮะพี่รอฮิฮิโกซวยมาซะโลชิยชื่อมาอัตตะคลีอิงซวยเมอัตตะคลีซวยพี่ซวยเนี่ยตะเช่แท้เนาะตะเช่แท้เปลี่ยนซวยบ่เมตะเช่แท้ป้าซอกปงซันป้าซอกปงซองมาซ่องๆลีซวยไล่เมบ่เนาะป้าซอกปงซันโอเนเน่ซ่องๆลีซวยพี่รอมาไอ้ซ้องในเนี่ยนี่เปลี่ยนพี่รอดีออกโกกุยลีกุยฉะไลมาဖြစ်ပါတယ်เนาะအတက်ကလေးထဲမှာပါးစောက်ပုံစံလေးกุยဆောင်းဆောင်းလေးกุยမယ်ပြီးရင်ဒီအောက်ကိုပြန်ပြီးတော့ဆောင်းဆောင်းလေးဆွဲฉะไลมาဖြစ်ပါတယ်ဒါကတော့ hi ဖြစ်ပါတယ်ရှင်ဒါကတော့ hi ပါเนาะအဲ့တော့ hi ပြီးပြီဆိုတော့ fu fu လေးကိုဆွဲမယ်ပေါ့เนาะဒီ fu လေးရဲ့ချွင်းချက်ပေါ့เนาะဟုဆိုပြီးတော့အတန်မထွက်ဘူး fu လို့အတန်ထွက်တယ်ဒီ fu လေးကိုဆွဲမယ်ဆိုရင်เนาะအပေါ်မှာအချောင်းတူလေးဆွဲမယ်ဒီမှာအတက်ကလေးထည့်မယ်အချောင်းတူလေးကိုမှအတက်ကလေးပြန်ထည့်လိုက်တာပေါ့နော်အချောင်းတူလေးကိုမှအတက်ကလေးထည့်မယ်အချောင်းတူလေးကိုအတက်ကလေးထည့်ပြီးဆိုလို့ရှိရင်သူ့ရဲ့အောက်ကနေပြီးတော့ဒီလိုကွေးကွေးလေးဆွဲလိုက်ပါမယ်ကွေးကွေးလေးဆွဲလိုက်မယ်ပေါ့နော်တစ်ချက်နှစ်ချက်ကွေးကွေးလေးဆွဲပြီးပြီဆိုလို့ရှိရင်တော့သူ့ရဲ့ဒီရှေ့နားလေးကနေပြီးတော့မှဒီအကွေးပုံစံလေးတစ်ချက်ဆွဲမှဖြစ်ပါတယ်ဒီလိုလေးပေါ့နော်ဒီလိုလေးဆွဲတာဖြစ်ပါတယ်ဒီလိုလေးပေါ့နော်အဆက်ကလေးပဲပြီးလို့ရှိရင်ကွေးကွေးလေးဆွဲမယ်ပြီးရင်ဒီလိုလေးဆွဲမယ်ပြီးရင်ဒီဘက်ကနေပြီးတော့မှဒီလိုလေးဆွဲလိုက်တာဖြစ်ပါတယ်ဘေးကိုကားပြီးတော့မှအတက်ကလေးထည့်တာပေါ့နော်သူကနည်းနည်းခတ်တယ်လို့ဖြစ်တယ်အမတို့ဒီလိုစာပဲရေးတယ်ဆိုရင်တော့ဒီလိုလေးဆွဲလိုက်တာပေါ့နော်အလွယ်ဒီလိုလေးဒီဘက်ကိုကားတယ်ဒီဘက်ကိုကားတယ်အဲ့လိုမျိုးလေးဆွဲလိုက်တာပေါ့နော်ဒီလိုမျိုးလေးဆွဲလေရပါတယ်ဒါကတော့သူစာအုပ်ပုံနှိပ်ထဲမှာပါတဲ့ပုံစံတိုင်းလေးဆွဲပြပေးတာပေါ့နော်နည်းနည်းဆွဲရခတ်တယ်လို့ထင်ပါတယ်ပုံနှိပ်စလုံးဆိုရင်တော့ဒီလိုမျိုးလေးပေါ့နော်မမတို့စာနဲ့ရေးမယ်ဆိုရင်တော့ဒီလိုမျိုးလေးပဲအလွယ်ဒီဘက်တစ်ချက်ဒီဘက်တစ်ချက်အဲ့လိုဆွဲလိုက်တာပေါ့နော်ကိုအဆင်ပြေသလိုရေးချင်းကြည့်လို့ရပါတယ်နော်မမနှစ်မျိုးလုံးပြပေးထားပါတယ်တစ်ချက်နှစ်ချက်သုံးချက်ပေါ့နော်ဒါလေးကတော့ပုံနှိပ်စလုံးဆွဲတဲ့ပုံစံလေးမမစာရေးတဲ့ပုံစံကတော့ဒီလိုပဲဒီလိုလေးပဲရေးလိုက်တယ်ဒါကတော့ fu ပေါ့နော် fu ဖြစ်ပါတယ် fu ပြီးလို့ရှိရင် hey ကကြတော့အရန်လွယ်ပါတယ်ဒီလိုတစ်ချက်တူတူအချက်တူတူဆောင်းဆောင်းလေးဆွဲပြီးဒီဘက်ကိုနည်းနည်းငိုင်းငိုင်းရှိရှိလေးဆွဲလိုက်တာဖြစ်ပါတယ်နော်ဒါကတော့ hey ပါတစ်ချက်နှစ်ချက်ဒါက hair ဖြစ်ပါတယ် hair ပြီးတော့ hole ပေါ့နော် hole ကိုဆွဲမယ်ဆိုရင် hole ကဒီ ha နဲ့တူပါတယ်နော် hole ဆွဲမယ်ဆိုရင် ha ဆွဲတဲ့ပုံစံတိုင်းလေးလိုက်ဆွဲပါမယ်တစ်ချက်နှစ်ချက် sorry ဒီမှာမဟုတ်ဘူးအပေါ်မှာဆွဲရမှာနော်တစ်ချက်နှစ်ချက်ပြီးရင်အောက်မှာညီမြချင်းပုံစံနောက်တစ်ချက်ထပ်ဆွဲရပေါ့နော်ဆွဲပြီးဆိုရင်အလေကနေပြီးတော့မှဒီလိုလေးစောစောကဟဆွဲတယ်လို့မျိုးလေးဆွဲကွေးလိုက်တာဖြစ်ပါတယ်ဟကြတော့ဒီအပေါ်ကထိတ်ဓာလေးမပါဘူးပေါ့နော်ဟိုကကြတော့ဓာလေးပါတယ်ဓာလေးကွာသွားတယ်ပေါ့နော်တစ်ချက်နှစ်ချက်သုံးချက်လေးချက်ဖြစ်ပါတယ်ဒါကတော့ဟိုပါဟနဲ့ဟိုနဲ့ကဓာလေးတစ်ချောင်းပဲကွာတာဖြစ်ပါတယ်နော်အဲ့တော့အခုဆိုလို့ရှိရင်အလုံး30ပြီးသွားပြီပေါ့နော်အာအီဥအေဥခါခီခုခေခုစာရှိစုစေစုတာချီစတဲ့တုနာနီနုနေနုဟာဟီဖူဟေဟိုဆိုပြီးတော့အလုံး30ပြီးသွားပြီဒီအလုံး30ကိုအသုံးပြုပြီးတော့မမမီနင်းလေး10လုံးထုတ်ထားပါတယ်နော်အဲ့တော့မီနင်းလေး10လုံးကိုလေ့လာကြည့်ရအောင်နော်ဒီလိုမျိုးမမကစလုံးလေးတွေရေးလိုက်မီနင်းလေးတွေပေးချက်လိုက်ဆိုတာဘာဖြစ်လို့လဲဆိုတော့ဒီစလုံးတွေကြီးပဲရေးနေရမှာဆိုရင်ကိုက
ปีนี่มาเลยปีนี่เราชูนี่มาอันลุงมีสุรามีนี่เลยที่จะไล่ดอกกูตลอดมีนั่นเนี่ยโอ้ถ้าพาที่เบลส์ว่ากูพันนายเนี่ยที่เบตีตัวเรื่องส่วนกูพี่อัดลุงมีลิขันซาร์เลยบ่เนาะอาจารย์ลุงมาก็มีนี่เลยเนี่ยตัววิเตมีราพี่ป่าเลยแล้วกูซาดลีลาเรียกมาเลยมีนี่เนี่ยมีไอ้ช่วยทุยจะเสียมลูรอกบ่เนาะกูตีทาราลีดีมีอัดตัวเรื่องสุรีอ๋อมินิลีเรียวลีลาเมบอนะที่มาฟูที่เนี่ยตีนไลคู่ตีนไลเดฟฟูเลียเนลีปองไลดอฟูเนฟูเนฟูเนสระการอเต็มมาอุบยราพี่ป่าเนาะน้าน้าตลอดจารอที่คู่ตีนไลเดฮูเลียโซเลียอีเลียปองไลเดฮูโซอีโฮโซอีหลุดดันทว่าป่าเนฮูโซอีอะไรเบก้าเป็นดอฮูโซอีเป็นเนาะป้าดอสุดอะไรไปพี่ป้าเนาะลูซอยเนาะเป็นเนี่ยบ่เนาะสาวรู้บ่ารู้ซอยเนาะป้าป้าเด้อโหลได้ไปเปียวลุยาบ่าเนาะนาวนับ3ก็จ้ะรอฮิอะคู่ตินไล่เด้ฮิฮิเลยตะลงเนี่ยซอยเนาะนีก้าวหญิงบ่ก็นีโหลแล้วเปียวลุยาเด้ฮิมีโหลแล้วเปียวลุยาเด้นี่นี่ซอยตะเย็นนี่2เย็นนี่อะหลุမျိုးนีดิโหแล้วเปียวลุยาเด้ตูก็คันจี้จี้บีควยย่าราဖြစ်ပါတယ်เนาะฮินีนีมีโหลအတိပဲရပါတယ်နောက်တစ်ခုကကြတော့ဟာရှိဟာနဲ့ရှိနဲ့ပေါင်းတာဖြစ်ပါတယ်ဟာနဲ့ရှိနဲ့ပေါင်းလိုက်တော့ဟာရှိဟာရှိဆိုတာကတော့တူမမတို့ဟိုဟိုခောက်ဆွဲပါးကြီးစားတဲ့တူတူကိုပြောတာဖြစ်ပါတယ်နော်တန်ရိုက်တဲ့တူမဟုတ်ပါဘူးခောက်ဆွဲစားတဲ့တူဒါမှမဟုတ်လို့ရှိရင်တရာသူကအခန်းကြီးကြည့်ပြီးခွဲရတာဖြစ်ပါတယ်တူလားတရာလားဆိုတာကိုအခန်းကြီးကြည့်ပြီးခွဲရတာပေါ့နော်အတန်ထွက်နဲ့စလုံးပေါင်းနေရအတူတူပါပဲဟာရှိပါနော်အဲ့တော့နံပါတ်5လုံးမြောက်ကဟာနဲ့ခိုလေးနဲ့ပေါင်းတာဖြစ်ပါတယ်အဲ့တော့ဟာခိုဟာခိုလို့အတန်းထွက်ပါတယ်ဟာခိုဆိုတာကတော့ဘူးပုံတစ်တာတွေကိုပြောတာဖြစ်ပါတယ်နော်နောက်တစ်ခုကကြတော့ဟဲရဲ့တလေးရဲ့နလေးရဲ့ပေါင်းထားတာပါအဲ့တော့ဟဲတာနာလို့အတန်းထွက်ပါတယ်ဟဲတာနာဟဲတာနာဆိုတာကတော့ညံတော့ဆိုတဲ့အချစ်တလေးဖြစ်ပါတယ်နော်နောက်တစ်ခုကကြတော့ဖုဒီနေ့အခုတင်လိုက်တဲ့ဖုရဲ့တလေးရဲ့ပေါင်းထားတယ်ဖုတဖုတဖူတာဆိုတာကတော့အဖုံပလင်းဖုံဘူးဖုံအိုးဖုံအဲ့လိုအဖုံတွေကိုပြောတာဖြစ်ပါတယ်နော်နောက်တစ်ခုကကြတော့ဟိဟိလေးရဲ့တူလေးရဲ့ပေါင်းလိုက်တော့ဟိတူဟိတူဟိတူဆိုတာကတော့လူကိုပြောတာဖြစ်ပါတယ်နော်နောက်တစ်ခုကကြတော့အခုတင်လိုက်တဲ့ဟာတလုံးနဲ့ဟာတလုံးနဲ့ဆိုရင်သွားဗစက်ထဲကသွားကိုပြောတာဖြစ်ပါတယ်နောက်တစ်ခုကကြတော့ဟိရဲ့အခုတင်လိုက်တဲ့ဟိလေးရဲ့ခုလေးရဲ့ဣလေးရဲ့ပေါင်းလိုက်တော့ဟိခုဣฮิคุยလို့အတန်းထွက်ပါတယ်ฮิคุยရဲ့အဓိပ္ပာယ်ကတော့ပူတော့နှိမ်တော့လို့အဓိပ္ပာယ်ရပါတယ်เนาะအဲ့တော့အစအနေတစ်ခေါက်ပြန်တိုင်ပြပါမယ်ဖူနဲတင်ဘောဖူနဲတင်ဘောဟိုဆိုဤပိန်တော့ဟိုဆိုဤပိန်တော့ဟိနေနေမီဟိနေနေမီဟာရှိတူတရာဟာရှိတူတရာဟာခုဘူးပုံးတတာဟာခိုဘူးပုံးတတာဟေတာနာညံတော့ဟေတာနာညံတော့ဖုတာအဖုံဖုတာအဖုံဟိတူလူဟိတူလူဟာတွာဟာတွာဟိခွီပူတော့နှိမ်တော့ဟိခွီပူတော့နှိမ်တော့လို့အဓိပ္ပာယ်ရပါတယ်เนาะအဲ့တော့အခုချိန်ထိမမနဲ့ဒူဒူစားလိုက်လို့ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်မမနဲ့ဒူဒူ N5 ပြီးတဲ့အထိအတူတူပါဝင်လာမဲ့ကလေးအလုံးကိုမမကကြိုးဆိုပါတယ်နော်အလုံးပဲမမနဲ့ဒူဒူကြိုးစားကြရအောင်